ဟုတ okay, okay, ်က <clot ting> ဲ့အားလ so, ုံ isas, းပဲမင်္ဂလာပါခင်ဗျာအတိပညာအ IT Happy Channel မှာတူတူပါတယ်။ဒီခွက်ကကျွန်တော်ရဲ့ IT Happy Channel မှာဖုန်းပညာနဲ့ပတ်သက်ပြီးတော့ဖုန်းနဲ့ပတ်သက်ပြီးတော့ပြလို့ရတဲ့အမျိုးမျိုးကိုကျွန်တော်လေ့လာပြီးတော့တင်လာပေးမှဖြစ်ပါလေခင်ဗျာ။ဒါကြောင့်ဘုန်းနဲ့ပတ်သက်ပြီးတော့အတိပညာပူဇော်ကြတဲ့ပုဂ္ဂိုလ်များ ကျွန်တော်ရဲ့ channel လေးကို subscribe လုပ်ကြပါလို့ကျွန်တော်တောင်းဆိုခြင်းပါတယ် subscribe ပုံစံကတော့ဘယ်လိုလုပ်ရမှာလဲဆိုရင်မိတ်ဆွေတို့ရဲ့ video video ခိုင်းပေါ့ခင်ဗျာအခုဒီနေရာလေးကကျွန်တော်ရဲ့ youtube video ခိုင်းပဲဆိုကြပါစို့ video ခိုင်းအောက်မှာအနီရောင် subscribe လေးရှိတယ်ခင်ဗျာအဲ့ဒီနေရာ subscribe လေးကိုတစ်ချက်လောက်နှိပ်ပေးပါလို့တောင်းဆိုခြင်းပါတယ်ဟုတ်ကဲ့ကျွန်တော်နှိပ်ပြပါမှာခင်ဗျာဟုတ်ကဲ့အနီရောင်ဒါအင်္ဂလိပ်လိုဆို subscribe ပေါ့ခင်ဗျာညီမလူဆိုရင်စိုင်းအသင်းဖြစ်ပါတယ်ဟုတ်ကဲ့အဲ့ subscribe လေးကိုတစ်ချက်လောက်နှိပ်ပေးပါခင်ဗျာ subscribe လေးကိုနှိပ်လိုက်ပြီဆိုလို့ဆိုရင်ဒီလိုမျိုးအမေရောက်လေးနှစ်ကွက်ပေါ်လာမှာဖြစ်ပါတယ်အဲ့ဒါဆိုလို့ဆိုရင်ကျွန်တော် คอล้องปုံလေးก็เดี๋ยวเราให้นึกไปมาဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီคอล้องလေးก็เดี๋ยวเราให้นึกไปบาลูတောင်းဆိုခြင်းပါတယ်ဟုတ်ကဲ့คอล้องလေးနှိပ်လိုက်ရင်คอล้องလေး3ခုပေါ်လာมาဖြစ်ပါတယ်ခင်ဗျအဲ့ဒါဆိုရင်အပေါ်ဆုံးคอล้องလေးကိုเดี๋ยวเราให้นึกไปบาลูတောင်းဆိုခြင်းပါတယ်ခင်ဗျဟုတ်ကဲ့အပေါ်ဆုံးคอล้องလေးကိုเดี๋ยวเราให้นึกไปบาลูခင်ဗျဟုတ်ကဲ့အပေါ်ဆုံးคอล้องလေးကိုနှိပ်ပြလိုက်ရင်ဒါပြီးသွားပြီဖြစ်ပါတယ်ပါပြီးသွားလဲဆိုလို့ရှင်ကျွန်တော်ရဲ့ ID Happy Channel မှာ message တွေซีนတွဲနှားတယ်ဆိုလဲအသိပေးရပါတယ်ဒီစာจောင်းလေးရပါခင်ဗျဒါညီမလို့ဆိုရင်ซีนတွဲနှားတယ်လို့ခေါ်ပါတယ် English ဆိုရင်ก็ Subscribe လုပ် डाला လဲဟုတ်ခင်ဗ အဲ့ဒီခေါင်းလောင်းလေးကတော့ကျွန်တော်ရဲ့ ID Happy Channel မှာကျွန်တော်ဗီဒီယိုဖန်နေအသစ်လောက်ပြီးတော့တင်တိုင်းတင်တိုင်းမိတ်ဆွေတို့စီကိုအကြောင်းကြားလာမှာဖြစ်ပါတယ်ခင်ဗျမိတ်ဆွေရဲ့ပုံမှာခွန်ကလေးမြင်အောင်အကြောင်းကြားလာမှာဖြစ်ပါတယ်အဲ့ဒီခါမှာမိတ်ဆွေတို့ကဂျန်နိတက်တဲ့အကြောင်းအရာအသိမဝင်စာလက်ကျွန်တော်ဆိုရင်ပို့ပြီးတော့ကြည့်နိုင်အောင်မှာဖြစ်ပါတယ်ခင်ဗျဂျန်နိတက်ရကြောင်းမဟုတ်ဘူးစိတ်ဝင်စားဘူးဆိုရင်လက်မှတ်လေးနဲ့တုံတုံလာရုံနဲ့ကြောက်တောင်းမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ ID Happy Channel မှာ ID Happy Channel မှာအရင်ဥဆုံးဒီလိုမျိုးလေး အမေရောက်ပြန်အောင်လုတ်ပြီးရောဒီလိုခေါက်လိုက်ပြီတဲ့ပုံလေးကိုအရင်ကဆုံးထုတ်လာပေးပါလို့တောင်းဆိုကြင်ပါတယ်ခင်ဗျ။ဟုတ်ကဲ့။အဲ့ဒါလေးကိုအရင်ကဆုံးထုတ်လာပေးပါလို့တောင်းဆိုကြင်ပါတယ်။ကျွန်တော်ဖုန်းနဲ့ပတ်သက်ပြီးတော့ပြလို့စီအများကြီးကိုကျွန်တော်လေးလာပြီးတော့တစ်นิดတစ်မျိုးတင်လာပေးမှဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့။အားလုံးပဲမြင်ကြလားခင်ဗျ။အတ္တိပညာတူဝါးရေး Channel မှာကြည့်ดูပါရစေ။ယခုကကမိတ်ဆွေတို့ကိုကျွန်တော်ဗားလေးလာပေးမယ်ဆိုလို့ဈေး Facebook Messenger မှာဗောခင်ဗျာ Facebook Messenger မှာကျွန်တော်တို့လှမ်းလှမ်းလေးတွေတောင်းနိုင်ဖို့တို့အလှမ်းလေးတွေဆိုတာကတော့ခင်ဗျားတို့အရောက်မျိုးစုံပါခင်ဗျာကိုယ့်ရဲ့ Facebook Messenger ကိုအရောက်မျိုးစုံကိုကြိုက်နှစ်သက်တဲ့အရောက်မျိုးစုံနဲ့လှမ်းလှမ်းလေးတောင်းနိုင်ဖို့ဗောခင်ဗျာပြောရလို့ဆိုရင် comment လေးတွေကိုလည်းအရောက်လှမ်းလှမ်းလေးတွေတောင်းနိုင်ဖို့တို့ကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒါလေးကိုမပြောပြခင်ဗောခင်ဗျာ Messenger ကိုအရောက်လှမ်းလှမ်းလေးတွေတောင်းမှုတို့အတွက်မပြောပြခင်ကျွန်တော်ရ YouTube ဗီဒီယိုဗိုင်းဗောခင်ဗျာ ဟုတ okay, ်က ja ဲ့ဒါလည်းကတော့ကျွန်တော်ရဲ့ YouTube ဗီဒီယိုဖိုင်ပဲဆိုကြပါစို့ကျွန်တော်ရဲ့ YouTube ဗီဒီယိုပဲအောက်မှာနေကြောင့် subscribe တွေရှိနေပါမယ်ခင်ဗျာဒါမျိုးအမဲရောင်နဲ့ခေါင်းလောင်းလေးဖြင်းနေမယ်ဆိုရင်တော့ဘာမှလုတ်ပြေးစရာမလိုပါဘူးကျွန်တော်ရဲ့အသိပညာတို့ဝဲ Channel Channel မှာပေးတဲ့များဆိုရင်ဒီလိုအမဲရောင်နဲ့ခေါင်းလောင်းလေးဖြင်းနေပါမယ်အဲ့ဒါဆိုရင်ဘာမှနှိပ်ပြေးစရာမလိုတော့ပါဘူးခင်ဗျတကယ်လို့ဒီနေရာမှာနေနေမယ်ဆိုလို့စဉ်းရယ်တော့တစ်ချက်လောက်မဲရောင်နှိပ်ပြပါလို့တောင်းဆိုခြင်းပါတယ်လူသိများဆိုရင်အခုမှစက်ကြည့်တဲ့ပုံပုံများဆိုရင်တော့ဒီလိုမျိုးနေနေပါဖြစ်ပါတယ်ခင်ဗျအဲ့ဒါဆိုရင်အဲ့ဒီနေရောင် subscribe လေးကိုတစ်ချက်လောက်နှိပ်ပေးပါကျွန်တော်တောင်းဆိုခြင်းပါ ဟုတ်ကဲ့အရင်အောင်စားလေးကိုမရအောင်နှိမ့်လိုက်ပြီဆိုလို့ရှင်ဒါခေါလောင်းလေးတစ်ခုပေါ်လာမှာဖြစ်ပါလေခင်ဗျာအဲ့ဒီခါမှအဲ့ခေါလောင်းလေးကိုတခြားလောက်နှိမ့်ပြပါလို့ကျွန်တော်တောင်းဆိုခြင်းပါတယ်အဲ့ခေါလောင်းလေးကိုကျွန်တော်နှိမ့်ပြပါမယ်နှိမ့်လိုက်တဲ့ခါကျတော့ခေါလောင်းသုံးခုပေါ်လာမှာဖြစ်ပါလေခင်ဗျာခေါလောင်းသုံးခုပေါ်လာမှာဖြစ်ပါလေအဲ့ဒီခါမှအပေါ်ဆုံးခေါလောင်းလေးကိုတခြားလောက်နှိမ့်ပြပါလို့ကျွန်တော်တောင်းဆိုခြင်းပါတယ်ခင်ဗျာဟုတ်ကဲ့အပေါ်ဆုံးခေါလောင်းလေးကိုကျွန်တော်နှိမ့်ပြပါ့မယ်ဟုတ်ကဲ့ဒါဆိုရင်ပြီးသွားပြီဖြစ်ပါလေခင်ဗျာဗာပြိွားလဲဆိုလို့ရှင်ဒီ subscribe ဆိုတဲ့အိဒီပဲကတော့ကျွန်တော်ရဲ့ဒီပညာတူဝိုင်းချန်နယ်မှာ လို့စင်ဒီခေါင်းလောင်းလေးကတော့ကျွန်တော်အသိပညာတူပါရီ channel မှာဗီဒီယိုဖိုင်တွေအသစ်လုတ်ပြီးတော့တင်တိုင်းတင်တိုင်း message တွေရပုံမှာခေါင်းခဲမြည်အောင် notification တက်ပြီးတော့အကြောင်းကြားလာမှာဖြစ်ပါတယ်။အဲ့ဒီအခါမှာ message တွေကချက်နှိမ့်တက်တဲ့အကြောင်းရပြီလို့ဖိုင်ဖြစ်တဲ့ဆိုရင်ဖောက်ပြီးတော့ကြည့်လိုက်ရုံမှာဖြစ်ပါတယ်ခင်ဗျ။အဲချက်နှိမ့်မချက်နှိမ့်တက်ဘူးစိတ်မဝင်စားဘူးဆိုရင်လက်မလေးနဲ့တွန်းထုတ်လိုက်ရုံနဲ့အလွယ်တကူပျောက်သွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုဖိုင်ညဘက်တော့အောက်တော့မှာရှိတဲ့အနည်းအောင် subscribe လေးပို့အမြဲတမ်းအောင်ရင်လုံးလုံးလုံးပြီးပါခေါင်းလောင်းလေးကိုအတတ်မြည်တဲ့ပုံလေးအရင်လုတ်ပေးပါလို့တောင်းဆိုခြင်းမှာပါတယ်။ ဟုတ်ကဲ့အဲ့ဒါလေးကို messenger နေနေပြုတ်လုပ်ကြည့်ပါဦးဆိုရင်เนาะကျွန်တော် messenger မှာရုပ်ကလေးကြီးကိုယ့်ရဲ့ messenger ကိုလှလှလေးလှုပ်တဲ့နေပြောခင်ဗျာဟုတ်ကဲ့ကျွန်တော် messenger ကိုဖွင့်လိုက်မယ်ခင်ဗျာဖွင့်လိုက်မယ်ဆိုရင်ဒီ messenger မှာရိုးရိုးတန်းတန်းဆိုရင်အပြတ်အရောင်းဒီပဲရှိတယ်ပေါ့ခင်ဗျာဟုတ်ကဲ့နောက် background ကတော့ကျွန်တော်အမေအောင်လောက်ထားတယ်ခင်ဗျာအဲ့လိုဆိုတဲ့အခါကျတော့ကျွန်တော်ကအဲ့ဒီအခါလေးနဲ့တွဲမဲ့ဆိုလို့ဆိုရင်ကျွန်တော်တို့봐လောက်ရမှာလဲဆိုလို့ဆိုရင်ကျွန်တော်ဒီနေရာလေးကိုနှိပ်ပါမယ်ခင်ဗျာ အဲ့ဒီနေရာလို့နေမှာဒါတော့တူတောင်းနေတဲ့ဆိုင်နေခင်ဗျအက္ကလိုးနဲ့မဆိုင်ဘူးနော်ဒီလူဒီလူကိုကိုအယောင်လေးနေပို့ခြင်းနေဆိုရင်ဟိုအယောင်လေးတွေလောကိုအတွက်အဲ့ဒီလူရဲ့မက်ဆေ့ချာကိုဖွင့်လိုက်ပေါ့ခင်ဗျဟုတ်ကဲ့အဲ့ဒီလူရဲ့မက်ဆေ့ချာကိုဖွင့်လိုက်ပြွားရင်ဒီနေရာလေးကိုနှိပ်နေခင်ဗျအဲ့ဒီအဝိုင်းနေရာလေးကိုကျွန်တော်နှိပ်ပါမယ်အိုင်ဆိုတဲ့နေရာလေးကိုနှိပ်နေခင်ဗျအဲ့အိုင်ဆိုတဲ့နေရာလေးကိုနှိပ်လိုက်မှာကျွန်တော်နှိပ်ပါမယ်အိုင်ဆိုတဲ့နေရာလေးကိုနှိပ်လိုက်ပြီဆိုလို့ဈေးကျွန်တော်ဒီမှာပေါ်လာမှာစလို့ဈေးအကြီးပေါ်လာမှာပေါ်လာရင်ကျွန်တော်တိန့်ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်နေခင်ဗျ အပေါ်ဆုံးအကြောင်းတင်းဆိုတဲ့နေရာလေးကိုကျွန်တော်နှိမ့်လိုက်မယ်။ဟုတ်ကဲ့ကျွန်တော်နှိမ့်ပြပါမယ်ခင်ဗျာ။ဟုတ်ကဲ့တင်းဆိုတဲ့နေရာလေးကိုနှိမ့်လိုက်ပြီ။နှိမ့်လိုက်ပြီးပါတဲ့ကျွန်တော်တို့ကအယောင်လေးရှိတယ်ပေါ့ခင်ဗျာ။အယောင်လေးရှိတဲ့အခါကျတော့ကျွန်တော်တို့ဘာယောင်ကြက်လဲ။အဝါယောင်ကြက်တွေဆိုရင်အဝါယောင်လေးကိုကျွန်တော်ဒီချမ်းနှိမ့်ပြမယ်ခင်ဗျာ။အဝါယောင်နှိမ့်လိုက်မယ်နော်။ဝါယောင်နှိမ့်လိုက်ရင်ဟောလက်မလေးရက်စားဝါသွားပြီခင်ဗျာ။အကုန်လုံးဝါသွားပါပြီ။ဟုတ်ကဲ့အယောင်လေးတွေဝါသွားပြီခင်ဗျာ။ဝါသွားပြီဆိုတာကတော့ဒါဒီယောင်လေးတွေအရယ်ဝါသွားပြီ။ပြီးသွားရင်ကျွန်တော်စရေးမယ်။ ใส่มั้ยဆိုရင် x n t i m i တန်းထည့်လိုက်ရမှာပါခင်ဗျာဒီထည့်ရမှာပို့လိုက်မှာဟုတ်ကဲ့စာလေးก็เลยတို့กว่าลาပါดิครับนะครับဒါဆိုရင်ဒီအဝါရောင်လေးကအဲ့ဒီပုံကိုအဝါရောင်လေးပဲတို့ပြီးတော့ပို့มาဖြစ်ပါတယ်ခင်ဗျာဒီလို ਐ အဝါရောင်လေးပဲတို့ပြီးมาဖြစ်ပါတယ်ဟုတ်ကဲ့ဒါဒီလို nested ဆိုရင်အဝါအောင်ဖြစ်သွားပြီပါခင်ဗျာဒါမဲ့ဒီ impact แท้ကလူဆိုတာလေးကိုကျွန်တော်ဖွင့်လိုက်မှာဟုတ်ကဲ့ဒီလိုじゃတော့အပြာရောင်ပဲဖြစ်ပါတယ်ဟုတ်ကဲ့ဒါก็တော့ကိုယ့်ရဲ့ चित्त ดู တကယ်ချင်းတွေပါရှိလို့ဆိုရင်ကိုကအရောင်မျိုးစုံလေးတွေနဲ့ကို့ရဲ့စိတ်ကစားမှုလေးကိုပြောပြချင်တယ်ဆိုရင်အဲ့လိုအရောင်လေးတွေထိန်လို့ရတာပေါ့ခင်ဗျဟုတ်ကဲ့ဒီနေရာမှာကတော့အဝါရောင်ပေါ့ခင်ဗျအဝါရောင်လေးဖြစ်ပါတယ်ဒီနေရာမှာကတော့အပြာရောင်လေးဖြစ်ပါတယ်ခင်ဗျအဲ့လိုအရောင်လေးတွေနဲ့မျိုးစုံသုံးလို့ရပါတယ်ဟုတ်ကဲ့အဲ့ဒီအရောင်လေးပါနောက်တစ်ခုတင်တော်ထည့်လို့ပြပါမယ်အဲ့ဒီနေရာလေးကိုပြနေမယ်အရင်ဆိုတဲ့နေရာလေးကိုထည့်လိုက်မယ်နေရာလေးကိုနဲ့ပြပါရဲ့ကျွန်တော်တို့အရောင်စုံသုံးမယ်ပါခင်ဗျအရောင်စုံသုံးမယ်ဆိုတော့ကျွန်တော်ဒီနေရာလေးကိုထည့်လိုက်ခင်ဗျအဲ့ဒါဆိုအရောင်စုံလေးရအောင် netic လိုက်မယ် อ่าดาวซูยยางซุงเลื่อยได้ครับเนี่ยยางซุงเลื่อยขึ้นตัวนี้ป่ะเนาะเอยางซุงเลื่อยขึ้นตัวนี้ဆိုလို့ရှိရင်ပိုယူထုချရတယ်မှာအရောင်အရောင်ပျောင်းနေတယ်ခင်ဗျာအရောင်လေး่မចាំမကြာသူပျောင်းရတယ်ဗောနော်အရောင်လေး่ยางซุงเลื่อยขึ้นตัวได้ပြီးရင်ကျွန်တော်อောက်โซဒီဘတောက်လေးมาဒီဘတောက်လေးတော့တစ်ချပ်နှိပ်လိုက်ครับကျွန်တော်ထုတ်လှုပ်เสียတွေရှိတွေဗောနော်အဲ့မှာကျွန်တော်နှိပ်လိုက်မယ်ဒီမှာဆိုရင်ကြည့်အနည်းยางครับဒီမှာဆိုရင်အစေးยางဗောနော်ဒီမှာဆိုရင်အဝါยางဒီမှာဆိုရင်အပြာยางဆိုတော့အရောင်ซุงเลื่อยเนี่ยลาတော့ဗောနော်စာဆိုရင်အပြာยางยางซุงลาပါတယ် ပြောစင်ကျွန်တော်တို့တောက်ဆုံးဒီဘက်တောက်သွားနေလိုက်မယ်ဒီဘက်နော်ဘ်အလံလေးကိုကျွန်တော်နေလိုက်မယ်ခင်ဗျာကျွန်တော်နေပြပါမယ်ဟာအလံလေးနေတယ်ဒါအလံလေးရရပါခင်ဗျာအဲပြပါလို့စင်ကျွန်တော်အိတ်တောက်ပါအိတ်အလံလေးကိုကြကြလေးဖြိကြခင်ဗျာကြကြလေးဖြိကြခြင်းမှာဟုတ်ကဲ့အိတ်တောက်အလံလေးကိုကြကြဖြိလိုက်မယ်ကြားဖြိလိုက်အကြီးရတော့ခနနာအကြီးရတော့နာအဲရအောင်ဆုံးအလံလေးအကြီးရပါတော့ခင်ဗျာအဲအဲ့လိုရသွားပါတယ်ပြောလို့စင်နောက်တစ်မျိုးထပ်လုပ်ပါခင်ဗျာနောက်တစ်မျိုးကဘာလုပ်မလဲဆိုလို့စင်ကျွန်တော် ဒီနေရာပဲပြန်နှိပ်ပါခင်ဗျာ။နေနေရာလေးပဲပြန်နှိပ်မယ်။ပြန်နှိပ်လို့ကျွန်တော်ပြန်ဝင်ကြည့်မယ်။ပြန်ဝင်ကြည့်ပ हुआ ရင်ကျွန်တော် emoji ဆိုတာရှိတယ်ဗျာ။ emoji emoji ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်ပါခင်ဗျာ။အဲ emoji ဆိုတာလေးကိုကျွန်တော်နှိပ်မယ်။နှိပ်ကြည့်လိုက်မယ်ခင်ဗျာ။ဟုတ်ကဲ့ emoji ကနှိပ်လိုက်ရင်မှာကျွန်တော်တို့ကလက်တီပုံလေးတွေလျှော့နှစ်ชั้นထောင်းလေးပုံလေးတွေရှိတယ်ဗောခင်ဗျာ။အဲကျွန်တော်ရှိတယ်။ OK ပုံလေးတွေရှိတယ်ဗောခင်ဗျာ။အဲ့ဒီမှာကျွန်တော်လျှော့နှစ်ชั้นထောင်းလေးပုံလေးကိုကျွန်တော်ဖွင့်ကြည့်မယ်ခင်ဗျာ။အဲဒါလေးကိုနှိပ်နိုင်မယ်။ ဟုတ်ကဲ့အားလုံးလည်းလည်းဆိုရင်ဒါတော့လက်ညုံနှချောင်းထောင်းတဲ့ပုံကပဲရောက်သွားလဲဆိုလို့ချင်းကျွန်တော်တို့ဒီတောက်ကိုရောက်သွားတယ်ခင်ဗျာအဲ့တောက်ကိုရောက်သွားပါတယ်အဲ့တောက်ရောက်သွားရင်ကျွန်တော်တို့ကဒီမှာအားလုံးချန်နေလိုက်ရင်လက်ညုံနှချောင်းထောင်းတာဖြစ်သွားပြီနော်လက်မမဟုတ်တော့ဘူးဖြစ်ပါတယ်ဒီ봐ရင်အဲ့နေရာကြာလေးကိုဖိလိုက်မယ်ပေါ့ခင်ဗျာဖိလိုက်ရင်ဩလက်ညုံနှချောင်းအကြီးဖြစ်သွားတယ်ခင်ဗျာဟုတ်음ဟုတ်ကဲ့လက်ညုံနှချောင်းအကြီးဖြစ်သွားပြီလွှတ်လိုက်ပါအမ်း အဲ့လိုလို့လို့ရရပါခင်ဗျာဒါကတော့ဒီဒီဘက်တောက်မှာကိုကပုံစံပြောင်းနေအိမ်မတောက်မှာကိုအများရန်သုံးလာဗာသုံးမလဲပါခင်ဗျာအဲတကယ်လို့အချို့လို့များသလိုစင်တော့လက်တီကြိုက်တယ်ပါခင်ဗျာလက်တီကြိုက်တယ်ဆိုရင်တော့ဒီနေရာလေးကိုနှိမ့်လိုက်ပါအဲနေရာလေးကိုနှိမ့်လိုက်ပါခင်ဗျာအဲနေရာလေးကိုနှိမ့်လိုက်မယ်နှိမ့်သွားရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ပြောင်းရမှာအဲပုံစံတစ်ခုပေါ့ကျွန်တော်အများရန်ဗာသုံးမလဲပါအများရန်သုံးရဥစ္စာလေးကိုအဲ့ဒီမှာနှိမ့်အောင်ပြစ်ပါတယ် imageing ဆိုတဲ့နေရာလေးကိုနှိမ့်လိုက်ပါခင်ဗျာဒီနေရာလေးကိုနှိမ့်လိုက်ပါခင်ဗျာ တယ်ဝါရဲ့ကျွန်တော်တို့ဒီရုပ်တွေမှာကိုအ miền န်းပါသုံးမလားပိုလက်တီមានန်းသုံးမလားလက်မအ miền န်းသုံးမလားဟာအဲအသေးပုံလေးមានန်းသုံးမလားပုံနော်ဟုတ်ကဲ့ကဲတော့လက်တီလေးមានန်းသုံးမယ်ဆိုရင်ကျွန်တော်လက်တီပုံလေးနှိမ့်လိုက်မယ်လက်တီပုံနှိမ့်လိုက်ရင်ဒါလက်တီရအ miền န်းပါနေတာပုံနော်လက်တီရဒီမှာအ miền န်းရောက်နေမှာဖြစ်ပါတယ်ကျွန်တော်အသေးပုံလေးသုံးမယ်ဆိုရင်လည်းအသေးပုံလေးကိုနှိမ့်လိုက်မယ်ဟုတ်ကဲ့အသေးပုံလေးကျွန်တော်နှိမ့်လိုက်မယ်နော်နှိမ့်လိုက်ရင်ဒီမှာအသေးပုံလေးအ miền န်းရောက်နေမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်ဇကာပြောင်းလိုက်မျောလိုက် ကြောက်အပ်စ गाई အစုံပါပြပြစ गाई အစက်မှာပဲဖြစ်ဖြစ် high နဲ့ခါမှာပဲဖြစ်ဖြစ်ကျွန်တော်တို့အသေးပုံလေးပို့ပေးရမှာဖြစ်ပါပါတယ်ခင်ဗျာအင်းဒါဆိုရင်ကြောက်ကြောက်ချက်ချင်းပြစ်တာလည်းနှုတ်ဆက်တာဖြစ်ပါပါဟုတ်ကဲ့ဒါကိုရဲ့ချစ်သူတွေပါတယ်နဲ့ငါစကားစကားပြောတော့မယ်ဆိုလို့စရင်အရင်ဆုံးကျွန်တော်တို့ဘာလုပ်မှာဆိုရင်အသေးပို့ရမှာဖြစ်ပါပါတယ်ခင်ဗျာအသေးလေးပို့လိုက်ပြီဆိုရင်တော့အင်းဒါကိုရဲ့ချစ်သူပို့လိုက်ပြီတော့ခင်ဗျာအသေးလေးအမြိုက်တက်တယ်တကယ်လို့အသေးကြီးကြီးပို့ခြင်းနဲ့အချစ်ကြီးကြီးပို့ခြင်းဆိုရင်လည်းလက်မလေးနဲ့ကြားရိပ်ပြလိုက်ပါပြီးရင်လှုပ်လိုက်ပါဟုတ်ကဲ့ တယ်ပဲကျမလှုပ်လန့်ဟာအသေးကြီးရတယ်ဟမ်အသေးကိုပုံစံမျိုးစုံစိုက်မျိုးစုံပို့လို့ရဖြစ်ပါတယ်အဲအဲ့လိုအသေးလေးပို့လိုက်ပြီဆိုတာ ਨੇ ကိုယ့်ရဲ့ခြေထုပ်ကကို့ကိုတည်ပြီပါခင်ဗျာဒါဆိုရင်ခြေထုပ်ကိုတရားလိုက်တရားခြေထုပ်နဲ့စကားပြောတဲ့ခါကအပြန်လန့်အသေးလေးတွေနဲ့ပို့ပြီးတော့အင်းกินလို့ရယူပါခင်ဗျာဟုတ်ကဲ့ဒါကတော့ Messenger မှာအယောင်ဆောင်လေးတွေ၆ကိလေမယ်ဒီလိုမျိုးလေးတွေပါခင်ဗျာကျွန်တော်အခုလှုပ်သလိုအယောင်ဆောင်လေးတွေအနီရောင်တွေအဝါရောင်တွေရောင်ဆောင်လေးတွေကိလေမယ် လူစဉ်အသေးပုံလေးတွေနဲ့အချစ်သူလေးတွေနဲ့တောင်းတဲ့ရောပို့ပြီးတော့အပြန်လန်းမျှဝေကြမယ်စကားပြောကြမယ်ပေါ့ခင်ဗျ။အဲ့ဒီလေးကိုကျွန်တော်ကမျှဝေပေးခြင်းဖြစ်ပါတယ်ခင်ဗျ။ဒါကြောင့်ဆိုရင်မစ်စုတို့မြင်နေတဲ့ပုံကများကလီတက်အောင်မျှဝေပေးခြင်းဖြစ်ပါတယ်။ဟုတ်ကဲ့နောက်တစ်မျိုးချက်ပြီးတော့ကလီကြည့်အောင်ခင်ဗျ။နောက်တစ်မျိုးကဗာနစ်ကနေဆိုတော့အလေးအလေးနာမည်ပေါ့ခင်ဗျ။အဲနစ်ကနေဆိုတာလေကျွန်တော်နှိပ်ကြည့်မယ်အလေးနာမည်ရောခင်ဗျ။3ခုကျွန်တော်လေးလာကြည့်မယ်ဒါလေးပါလေးလာကြည့်မယ်။နှဲ့နေကိုနှိမ့်လိုက်မယ်။နှိမ့်လိုက်တဲ့အခါကျတော့ တူရဲ့အောင်အောင်ရဲ့နစ်နှင်းကလာပြနစ်ဆိုတဲ့ပြအလဲရောလဲပင်ပေါ့လဲပင်လေးလိုခေါ်တဲ့အလဲပေါ့အလဲနာမည်ပေါ့ခင်ဗျဒါကျွန်တော်ရဲ့နစ်နစ်နှင်းပေါ့ကျွန်တော်ရဲ့အလဲနာမည်ဒါကတူရဲ့အလဲနာမည်ဖြစ်ပါတယ်ဒါကတူသူလူတွေအဲ့နစ်နှင်းဆိုတဲ့အလဲနာမည်ကိုသိချင်ကြတယ်ခင်ဗျဒါမဲ့ဆိုလို့ရှိရင်တော့အလဲနာမည်ကဘာလဲဆိုလို့ကျွန်တော်ရဲ့မျိုးရိုးစင်စစ်နာမည်ပေါ့ခင်ဗျအဲလူတယောက်ရဲ့မျိုးရိုးစင်စစ်နာမည်ကိုသိချင်လို့ရှိရင်အဲ့နစ်နှင်းကိုရှာကြတယ်ပေါ့ခင်ဗျဒါအနေကကြားသားတွေရဲ့ဒက်လီထုံစံပါညီမလူမျိုးမလည်းရှိပါတယ် အေးနဲ့နေကတော့ဘာမလဲဆိုကြရင်သူ့ရဲ့မမျိုးဆင်ဆဲနာမည်ဖြစ်တဲ့အတွက်ကြောင့်အဲ့ဒါလေးကိုချိုးကြတော့ထဲကြတယ်ပေါ့ခင်ဗျာတစ်ခါတစ်ခါကျရင်ချိုးကြတည်ကျင်ကြတယ်တကျင်တော့အေးနဲ့နေလေးကိုနှိမ့်ကြတယ်ပေါ့ခင်ဗျာဒါတော့နဲ့နေရဲ့သဘောတဘာဝကိုကျွန်တော်ပဲပြပြပြနေဖြစ်ပါတယ်ဟုတ်ကဲ့ဒီလောက်ဆိုရင်မက်ဆေ့ချာနဲ့ပတ်သက်ပြီးတော့မေးစိလိုအတော်တင်ကလီးတက်ပြီးလို့ထင်ပါတယ်ခင်ဗျအသေးပုံလေးတွေရောင်စုံလေးတွေတုံးတက်ပြီးလို့ထင်ပါတယ်အသေးပုံလေးတွေရောင်စုံလေးတွေတုံးပြီးတော့ဂျီနူးနဲ့ရပါစေအဆင်ပြေကြပါစေလို့ဆန္ဒပြုရင်းနဲ့ messenger 3030လေးကိုညှောက်ဝေလိုက်ပါတယ် messenger ရောင်းဆုံး3030လေးကိုညှောက်ဝေလိုက်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော် video fan တွေအကြမ်းသေးလက်မှတ်ထောင်ခြင်းဖိဖို့နိုင် share လို့ပြေးခြင်း video fan ရဲ့ညပါတော့အောက်နော်မှာရှိတယ်နည်းအောင် subscribe လေးရာကျွန်တော်နဲ့ပြန်ဆောင်တွေ့နိုင်ပါစေရှင်ဂျွန်းကဖြစ်မနေမဲအောင်လောက်တာပြေးခြင်းခေါလုံးတိတာပြေးခြင်းတို့က Jesus ပြူရေချင်းရောက်ပေးကြပါအောင်လို့တောင်းဆိုရင်းနဲ့ကျွန်တော် video fan လေးကိုရပ်နေပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျနောက်ခါလည်းပြန်ဆောင်တွေ့ကြပါအောင်မယ်เนาะ bye bye